အားလုံးမင်္ဂလာပါခင်ဗျာ PK Entertainment ကနေအားလုံးပြန်လည်ကြိုဆိုပါရခင်ဗျာကျွန်တော်ဒီနေ့နောက်ထပ်ပြီးတော့ recommend ပေးခြင်းတဲ့စာအုပ်မဲဆွေမယောင်ဖတ်စေခြင်းတဲ့စာအုပ်ကတော့ကြည်ဝါချမ်းသာခြင်းသို့မဟုတ်ရက်60စီမံကိန်းပဲဖြစ်ပါတယ်ကျွန်တော်ကတော့ရက်60စီမံကိန်းလို့မြင်လိုက်တာနဲ့တကယ်ကိုသဘောကျမိတယ်ပေါ့နော်ဒါကြောင့်ကျွန်တော်ဒီစာအုပ်လေးကိုကျွန်တော်ဝယ်ဖတ်လိုက်တယ်တကယ်ကောင်းတယ်ဗျာဒီထဲမှာကျွန်တော်တို့ဒီအခက်ခဲတွေကိုဘယ်လိုချင်းကပ်ရမလဲအမလို့မိခါဘယ်လိုပြင်ဆင်ရမလဲကျွန်တော်တို့အဆင်မပြေတဲ့အခါဘလို့အဆင်မရောငလန်ပြန်ထူမယ်ဆိုတာတွေကအစအကုန်ပါပါတယ်ဒီစာအုပ်လေးကိုလည်းကျွန်တော် recommend ပေးပါတယ်မိတ်ဆွေများဒီစာအုပ်ဖတ်ကြည့်ပါတကယ်ထူးခြားကောင်းမွန်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေကြည်ပါချမ်းသာတဲ့မိတ်ဆွေတွေအောင်မြင်တွတ်တွတ်ချင်းတဲ့မိတ်ဆွေတွေကိုပိုင်စီဝိုင်းပေါ်ရက်တည်ပြီးအောင်မြင်ချမ်းသာအောင်ကြိုးစားနေတဲ့မိတ်ဆွေတွေဒီစာအုပ်လေးရတဲ့အရင်ကအဆင်ပြေပါတယ်ကျွန်တော် recommend ပေးပါတယ်တကယ်ကောင်းပါတယ်အားလုံးပဲထူးကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးပဲအောင်မြင်တွတ်တွတ်ကြပါစေကြည်ပါချမ်းသာကြပါစေခင်ဗျာကိုလတ်